နိုင်ငံရေးစီးပွားရေးလူမှုရေးစတဲ့ကဏ္ဍနယ်ပယ်အသီးသီးမှာနိုင်ငံသူနိုင်ငံသားတို့အတွက်ပုံမကောင်းမွန်တဲ့အနေအထားတွေနဲ့အခွင့်အလမ်းသစ်တွေပေါ်ဆောင်ပေးနိုင်ဖို့ပြည်သူတွေနဲ့လက်တွဲပြီးတော့ဆက်လက်အားထုတ်ကြိုးပမ်းသွားမယ်လို့နိုင်ငံတော်သမ္မတဦးဝင်းမြင့်ကပြောပါတယ်။2021ခုနှစ်ဇန်နဝါရီလ1ရက်နေ့မှာကြာရောက်တဲ့နိုင်ငံတကာနှစ်သက်ကူးနေ့နှုတ်ခွန်းဆက်အမှာစကားပြောကြားရမှာနိုင်ငံတော်သမ္မတဦးဝင်းမြင့်ကထည့်သွင်းပြီးတော့ပြောကြားသွားတာပါ။ပြီးခဲ့တဲ့နှစ်တည်းအတွင်းအစိုးရဟာနိုင်ငံတော်ရဲ့အုပ်ချုပ်ရေးရန်တရာပြည့်ဝကောင်းမွန်ရေးနိုင်ငံတော်ဝန်လုံးဖွံ့ဖြိုးတိုးတက်ရေးတို့အတွက်ကြိုးပမ်းဆောင်ရွက်ခဲ့ရမှာပြီးမြောက်အောင်မြင်ခဲ့တဲ့လုပ်ငန်းအများအပြားရှိသလိုဆက်လက်ပြီးတော့ဆောင်ရွက်ရမယ့်လုပ်ငန်းတွေလည်းကြန့်ရှိနေပြီးတော့လာမယ့်နှစ်တည်းအတွင်းမှာဆောင်ရွက်ဆဲလုပ်ငန်းတွေကိုပြီးစီးအောင်ဆက်လက်ပြီးတော့အားထုတ်ကြိုးပမ်းသွားမယ်လို့ပြောပါတယ်။ COVID-19 ကာယရောဂါကြောင့်နိုင်ငံအများအပြားမှာအသက်ဘေးအန္တရာယ်နဲ့အတူစီးပွားရေးလူမှုရေးစတဲ့အခက်အခဲအကျက်တဲမျိုးစုံကြုံတွေ့ခဲ့ကြသလိုမိမိတို့နိုင်ငံမှာလည်းအလားတူပဲအခက်အခဲတွေအတိုင်းအတာတစ်ခုအထိကြုံတွေ့ခဲ့တဲ့အကြောင်းနိုင်ငံတော်အစိုးရနဲ့အတူနိုင်ငံသူနိုင်ငံသားတွေကကြာရအခမ်းကဏ္ဍမှာတက်ညီလက်ညီပူးပေါင်းပါဝင်ဆောင်ရွက်ခဲ့ကြတဲ့အတွက်ကာယရောဂါပြဿနာဆူဆူဝါမခံစားရအောင်ထိမ့်သိမ်းကာကွယ်နိုင်ခဲ့တဲ့အတွက်ကြောင့်နိုင်ငံသူနိုင်ငံသားတွေကိုအထူးကျေးဇူးတင်ကြောင်းကိုလည်းသမ္မတကပြောကြားသွားခဲ့ပါတယ်ရှင်။